มาทุกท่านเรียนเรียนนาระไอ้อากูว่าจะเรียนเนี่ยนาระเจ้าสูบีรออากูเนี่ยเลือกที่จะพิจารณาเช่นกูลูกกูแต่มูท่าเรื่องลูกกูจูซาลูเล่กูคุณลุงลูกเดียวนี่อะไรวะไอ้เราถ้าบีรอเล่กูลูกกูจูซาอินเนี่ยเวทีที่พิจารณาเมื่อกูบาลูยุ่ยเช็คพิจารณาเลยสูรอจังหวะนี้ที่นาระสกินเกอร์แบรนด์ลีก้ายาวจ้าลีมิงคลีต้องบีรูยาร์เลยบ่เนาะไอ้เราออกมาจังหวะคลินิกฟอร์มูลาสูรอตอนนี้พิจารณาเรื่องทุกดอกบ่เนาะไอ้เรามีทุกท่าสูรอเราเมียเ
ဒီနေရာမှာเนาะအဲ့တော့အကိုကြီးညီမအလုပ်ကိစ္စလေးအကိုနဲ့တိုင်ပင်ကျင်ပါတယ်ဆိုပြီးတော့တိုင်ပင်ပြရနေအကိုရဲ့စေတနာမေတ္တာပေါ့เนาะဒါတွေကိုမြင်ပြီးတဲ့အခါကျတော့ညီမလေးအကိုတို့ကြိုးစားမယ်အတူတူအောင်မြင်အောင်လုပ်ကြမယ်ဆိုပြီးတော့ညီမတို့ရဲ့ brand ရဲ့ထူးခြားချက်ကလေးကနာတာပေါ့အဲ့တော့မထုတ်ထားတဲ့ brand လေးကနာတာအကိုကကျတော့ညီနေတာအမနာမည်ကနာတာကျော်ဆိုပြီးတော့အကိုနဲ့လက်တွဲဖ
โอเคนั่นเองก็ดีไอ้ตรงคอฟฟี่วะเนาะกูรู้ดิไลฟ์ซีอย่างมือด้วยกูจะมาเลยมาเนาะแต่ก่อนเริ่มดูดิไอ้เกเรอะไรกันเนี่ยแต่เมื่อดิจิมาลีน่าไปมาจนเนี่ยคนที่เนี่ยเราลงว่าเงียบมีรอบเปล่าเนี่ยเราเนาะอะไรฮะเรียกอะคุมาตียาดูดีแบรนด์บอมาเปล่าที่กูดูลีลาเกเรตีอยู่เกเรเลยสุดาแล้วอะคุมาปอร์เอาไว้เนาะแล้วเวลาคุณน่ะด่าเด็กกู เราใช้อยู่ในเดียวยูเรียมาชีเราใช้อยู่ในเนี่ยเด็กแก่จอยมีเราเลือกทาราพี่เด็กด้วยกูว่าเบี้ยวเสียเราไม่รู้ว่าเด็กแก่สวยว่าดีลงงานเนี่ยปัตเตอร์ดีกุมเบี้ยสีเนี่ยปัตเตอร์บีเราคือว่าตัวลีกูยามาลีอาโอ้กูเองอยู่ยาวได้ใช่ไหมว่ากูกุมเบี้ยสีจังชิมพี่อะไรเดียวว่ากูตัวลีกูลีเลลิซาตัวเลยไม่รู้จะจาร์ว่าบีเราด่ากูรู้ดิลูกอีสานลีเบี้ยวจ้าเมย์สวยเนี่ยมาเนี่ยมาลีอะไรที่เชนีที่เชตัวอ่ะมึงส่งพี่แค่เราไอ้
င်းတာတစ်ခုထိတော့ရောက်အောင်ကိုစူးစမ်းပါမယ်ဟုတ်ကဲ့ပါညီမလေးတို့မောင်နှမတွေနာတာနဲ့အတူတူအောင်မြင်ကြပါမယ်ဟုတ်ပါပါပထမဦးဆုံးညီမလေးရဲ့ brand ambassador ရဲ့သဘောကတော့သူ့ရဲ့ခေါင်းစဉ်မှာဟိုက brand ဆိုတာထိတ်ဆုံးမှာပါနေပါတယ်နော်ဟိုဘယ်သူတွေဘယ်လိုဒီပေါ့ definition ဖွင့်လဲတော့ကိုမသိဘူးကိုကတော့ကိုယ့်ကိုလာအပ်တဲ့ဒီကုန်ပစ္စည်းကိုကိုအရင်ဆုံးစမ်းသုံးကြည့်ပါတယ်ရဲ့အခုဒီနေ့အထိလဲကိုတုံးနေတာပါလေကိုမှန်တဲ့စကားပါအဲ့တော့ညီမလေးစပြီးတော့ကိုကန်လန်းတဲ့အချိန်နဲ့ဟောကိုဒီကုန်ပစ္စည်းတွေကိုတုံးကြည့်မယ်ဆွေးနွေးကြရပေါ့ဒါအတူတူပြောရရင်တော့เนาะโอเคအဲ့ဆိုကိုတုံးကြည့်မယ်ဆိုကိုအဲ့နေ့ကနေစပြီးတော့ကိုတုံးကြည့်တယ်ဒီ brand ကိုကိုကြိုက်တာအဲ့တော့ skin care ဆိုရင်လဲအားလုံးသိတဲ့အတိုင်းပဲသူကတစ်မျိုးနဲ့တုံးလို့လည်းမရဘူးမျက်နှာသစ်ဆက်ပြားကနေစပြီးတော့နောက်ဆုံး sun cream အထိဆိုတော့အားလုံးအကြားထဲမှာလဲ၄၅ဆင့်လောက်ရှိတယ်အဲ့တော့ဒီလို၄၅ဆင့်လုံးကိုတုံးဖို့အတွက်ဆိုငွေကသိန်းနဲ့ချီကုန်တယ်အဲ့တော့လူတွေက brand တစ်ခုကိုပြောင်းဖို့ကတော်တော်လေးကိုတို့ကိုယ်တိုင်လည်းဒီအခုအရင်တော့သုံးနေတဲ့ brand ကအရင်ဈေးကြီးွားတဲ့အချိန်မှာကိုတို့တွေမျိုးစုံပြောင်းခဲ့တာပေါ့နော်အဆင်မပြေတော့ဒုက္ခရောက်တယ်အဲ့တော့ဒီနာဒါ brand ရဲ့အကောင်းဆုံးနောက်တစ်ချက်ကဒီ packaging ပေါ့နော်တကယ်ကိုဟိုခရီးသွားရင်လည်းလွယ်တဲ့ဒီညှစ်လို့ရတဲ့ဒီဟိုဟာပေါ့ packaging လေးနဲ့အထုပ်ကလေးနဲ့လည်းပြီးတော့တထုပ်ကိုလည်း 9,900 ပဲလည်းရှိတယ်အဲ့တော့အားလုံးပေါင်းမှလည်းသူက3,900ပဲလဲကြာမယ်เนาะအဲ့တော့အဲ့ဒီ set ကလေးနဲ့ကို test လုပ်လို့ရပြီဆိုတော့အဲ့မှာလဲကိုကတော်တော်လေးကိုခြေနေတယ်ဘာဖြစ်ဖြစ်ကိုကိုယုံကြည်လို့အားပေးမဲ့သူတွေအတွက်လဲဟိုပတ်စံအများကြီးမကုန်မဲနဲ့ test လုပ်ခွင့်ရမှာပေါ့เนาะအဲ့လိုမျိုးလေးပါအော်ဟုတ်ကဲ့ပါဒီ Nada brand လေးကကြာတော့အမရဲ့ဒီမြန်မာပြည်ပေါ့နော် own brand ပေါ့အမရဲ့ကိုယ်ပိုင် brand ဖြစ်ပါတယ်အမကဒါလေးကိုထိုင်းနိုင်ငံရဲ့ international assessment မြင့်ပေါ့နော်အဲ GMP ISO 9001:12716စသဖြင့်ပေါ့နော်အဲ့လိုအဲ့ဒီလိုမျိုး certificate တွေ international ဒီစံချိန်စံညွန်းနဲ့ညီတဲ့ factory မှာပဲအမကထုတ်လုပ်ထားပြီးတော့မှဒီ product ကိုမထုတ်ခင်မှာအမကဒီ research ကိုတနစ်ခွဲလောက်လုပ်ခဲ့တယ်ပေါ့နော်အဲ့လိုတနစ်ခွဲလောက်လုပ်ပြီးတော့မှမတော့ clinical formula ဖြစ်တဲ့အတွက်ကြောင့်မလို့အသားအရေကို specific ပေါ့နော်အသားအရေ skin type alike ကိုတို့ကခွဲပြီးတော့မှတင်းတိတ်အသားရည်တွေအတွက်ဝက်ချန်အသားရည်တွေအတွက်ဆိုပြီးတော့မှအမက skin care တွေကိုထုတ်ထားရတယ်ပြီး moisturizer sun cream ပေါ့နော်ပြီးအမတို့မြို့သမီးတိုင်းအခုဆိုလို့ရှိရင်ယောက်ျားလေးတွေကစသုံးလို့ရတဲ့ foundation ပေါ့ပေါ့ပါပါလေးနဲ့ပါပါကြီးကြီးလေးပေါ့နော်ချွေးပေါက်မပိတ်ဘူးဝက်ချန်မဖြစ်စေဘူးပေါ့နော်အဲ့လို foundation လေးတွေဆိုပြီးတော့ကျွန်မကအဲဒီ product အားလုံးပေါင်း5မျိုးရှိရရှင်အဲ့ဒါလေးတွေကိုထုတ်လုပ်ထားပါတယ်ရှင်ဟုတ်ရည်သွေးတို့တော့အဓိကထားပါတယ်မာလေးဟုတ်အကိုကတော့ကိုဈေးမောင်မှာပြောသွားတယ်လို့ပါပဲကိုအလုံးနဲ့ပဲတကယ်ကိုတက်တည်ပြပါမယ်ဘာလို့လဲဆိုတော့ကိုအလုတ်ကိုတန်မိုးထားတယ်အလုတ်ကိုကြိုးစားလို့လဲကိုအခုလိုမျိုးအလုတ်တွေလုပ်နေရတာပါအဲ့တော့ထပ်ပြီးတော့လဲကိုအလုတ်ကိုကြိုးစားရင်းနဲ့ပဲတက်တည်ပြပါမယ်